ကျွန်တော်တို့တငယ်ချင်းတွေကအခုတော့2010ဆယ်စုနှစ်တခုလောက်ရှိပြီနော်ကျွန်တော်တို့တငယ်ချင်းတွေကဂျားထဲမှာဘလောက်ပဲမတွေ့ရမတွေ့ရပြန်တွေ့တဲ့အချိန်မှာလုံးဝညီကိုတွေလိုပဲပေါ့နော်တစုတစည်းတည်းရှိရဲ့ဥပမာတငယ်ချင်းဒါလုံးမယ်ဆိုသွားမယ်ဥပမာကော်ဖီသွားမယ်ဆိုသွားမယ်ရုပ်ရှင်သွားချင်းရုပ်ရှင်သွားမယ်ကော်ဖီကျွန်တော်တို့ရတော့ကော်ဖီပဲပေါ့နော်ဟမ်ကော်ဖီလည်းရေနဲ့တမင်းနဲ့ရေနဲ့တမင်းနဲ့တငယ်ချင်းလိုကော်ဖီဆိုင်သွားမယ်ဆိုကော်ဖီဆိုင်သွားတယ်ဒီချင်းဒီချင်းသွားမယ်ဆိုဒိုးပြီနခါတလေရရင်တော့ဘာသွားပေါ့နော်တချင်းနားတော့ဘာပေါ့ပညာလိုမျိုးလေးတော့ရှိရအောင်တချင်းမဲ့နားတော့နားကျွန်တော်ဒါမှမဟုတ်ကျွန်တော်ဘွဲ့အထူးစမ်းတယ်ကိုကာကိုလာတောက်ပြီးကားတဲ့လူတွေရှိတယ်ကျွန်တော်ဘွဲ့ရှက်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 တာလားရှက်ပဲတော့